ငရဲလို့ပို့တဲ့မိဖို့ကြီးပြီမော်ဒီလိုသမားတွေကမျက်စိကန်းတဲ့အထိအလုလုကြရတယ်ပါကစ္စတန်မှာရှိတဲ့ဒီအလုကကမ္ဘာပေါ်မှာအန္တရာယ်အများဆုံးအလုတွေထဲကတစ်ခုဖြစ်ပါတယ်မိဖို့ကြီးတွေက24နာရီလုံးလုံးလောင်ကျွမ်းနေပြီးအစိမ့်ငွေတွေကိုအချိန်ဖြည့်ထုတ်လွှတ်နေပါတယ်အလုသမားတွေက24နာရီအပြည့်ဒီမိဖို့တွေကနေထွက်တဲ့အစိမ့်ငွေတွေကိုအစုပ်သေးကိုရှူသွင်းနေရပါတယ်ဒီလိုအန်ဒီရဲ့များတဲ့မိဖို့ကြီးပေးမှာအလုလုနေရတဲ့အလုသမားတွေကအရွယ်မတန်ခင်မျက်စိကွဲသွားကြတာမျိုးတွေအထိဖြစ်လာရပါလိမ့်။နေစဉ်နဲ့အမျှတည်စီနိုင်လောက်တဲ့အန်ဒီရဲ့များတဲ့လုပ်ငန်းခွင်တွေမှာလောက်ကင်နေကြရတဲ့ဒီအလုသမားတွေကလောက်အားကားကလည်းခန့်နေနေတာရကြပါလိမ့်။ဒီအလုကဘလောက်အန်ဒီရဲ့များလဲဆိုရင်မိဖို့ကြီးပေးမှာလုံနေရတဲ့အလုသမားတွေက9နှစ်ကနေ10နှစ်အထိမှမျက်စိကွဲသွားလေရှိပါလိမ့်။လာကလေးနေတယ်လို့လူအသက်ကိုပါထိကိုက်ဈေးနှံလောက်တဲ့အလုပ်ဖြစ်ပေမဲ့အလုပ်သမားတွေကရွေးချယ်စရာမရှိဘဲလုပ်နေကြရပါတယ်အခုလိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာဗီဒီယိုတွေကိုကြည့်ရှုရတာနှစ်သက်တယ်ဆိုရင်တော့ Talk Entertainment ကို CFS လောက်ထားဖို့တော့လုံမယ်နော်အခုမြင်နေရတဲ့ပါကစ္စတန်အမျိုးသားရဲ့နာမည်က Parfait ဖြစ်ပါတယ်သူကဒီထုံးချောက်ထုတ်တဲ့လုပ်ငန်းမှာအလုပ်လုပ်နေရတာကြပါပြီသူကတခြားအလုပ်ရွေးချယ်စရာမရှိဘဲဒီနေရာမှာပဲအလုပ်လုပ်နေကြတာပါအလုံးမရှိလို့ပတ်စံမရရင်သူကလေးတွေဟာစားစရာမရှိတာနဲ့တေကုံကြမှာဖြစ်ပါလိမ့်ဒီမှာလုံနေတဲ့အလုံးသမားတွေကပညာမတက်ကြတဲ့အတွက်ဒီအလုံးထဲမှာပဲပြိမိနေကြပါလိမ့်ဒီဗီဒီယိုထဲမှာတွေ့နေရတဲ့ Goshen Ali ဆိုတဲ့ပါကစ္စတန်အမျိုးသားကသူ့ရဲ့ခုနှစ်နှစ်အရွယ်သားလေးနဲ့ကြောက်ဆောင်တွေကထုံးကြောက်တွေကိုနေ့တိုင်းထုတ်ယူနေကြပါလိမ့်သူတို့ကဘာအကာအကွယ်မှမပါဘဲဒိုင်နမိုက်တွေကိုကြောက်ဆောင်တွေပေါ်မှာဆင်ပြီးတော့ရမ်းဖောက်ခွဲနေကြပါလိမ့်ဒီကအလုံးသမားတွေကတခြားအလုပ်သားစားဝတ်နေရေးအတွက်ပြည်လည်နေမယ်ဆိုရင်ဒီနေရာမှာလာပြီးဒုက္ခခံကြမှာမဟုတ်ပါဘူးထုံးကြောက်ဆိုတာအရေးကြီးတဲ့အမျိုးမျိုးသောထုတ်ကုန်တွေမှာပါတဲ့ပါဝင်ပစ္စည်းတစ်မျိုးဖြစ်ပါတယ်အိမ်သုံးဆေးတွေဘီလက်မြေတွေကနေပြီးတခြားအထည်ကိုထုံးကြောက်ဟာပါဝင်ပါတယ်ဘယ်အရာကများဒီလိုသမားတွေကိုမျိုးရိုးစင်ဆက်လိုက်ဒီလိုဒုက္ခများတဲ့အလုပ်ထဲမှာပြိမိနေစေတာလဲထုံးကြောက်ထုတ်လုပ်တဲ့လုပ်ငန်းကြီးကဘာကြောင့်အန်ဒီအေများရတာလဲဗီဒီယိုထဲမှာမြင်နေရတဲ့စင်ပီနေဟာတွင်းထွက်ပစ္စည်းကျွဲဝါတလောက်ဘာမှမရှိဘဲအရန်ကို၆ကက်ကက်ဖြစ်နေတဲ့ပြည်နေပါဒီကြောက်ဆောင်တွေကနေထုံးကြောက်တွေကိုစက်ပစ္စည်းအကူအညီမပါဘဲလက်ချီးသက်သက်တူးဖော်ရတာကနိုင်နဲ့ချီပြီးကြာနိုင်ပါလေအဲ့ဒါကြောင့်မလို့အလုသမားတွေကထုံးကြောက်တွေကိုဒိုင်နမိုက်တွေဆင်ပြီးဖောက်ခွဲထုတ်လို့ရပါလေဒိုင်နမိုက်ဆင်ဖို့အတွက်အရင်ဦးဆုံးအဲ့ဒီကြောက်ဆောင်ကြီးတွေပေါ်မှာ၃ပေလောက်နှက်တဲ့အပေါက်တွေအရင်ဖောက်ရပါလေအဒီအပေါက်တွေတူးဖို့ကလေလူတယောက်ထဲကဆိုတနားရီလောက်ကြာနိုင်ပါလေကြောက်တောင်ကြီးတွေရဲ့ဘေးမှာတွင်းတူးပြီးတော့ဖောက်ရတယ်ဆိုတာမလွယ်တဲ့ကိစ္စပါကြောက်ဆောင်ကိုပေါက်သွားအောင်ဖောက်ရတာကမလွယ်တဲ့အလုပ်ပါထုံးကြောက်လုတ်သားကူရှေဟာဒီအလုပ်ကိုသူ့အဖေစီကလက်ဆင့်ကန်းတုံးကအသက်၁၂နှစ်ပဲရှိပါသေးတယ်ကူရှေကလေသူ့ရဲ့သား9ယောက်လုံးကိုဒီအလုပ်ကိုပြန်ပြီးလက်ဆင့်ကန်းသင်ပေးထားပါလေဒီလုတ်သားတွေကဒိုင်နမိုက်ခွဲဖို့အတွက်ရမ်းမုန်တွေကိုတူးထားတဲ့အပေါက်သေးကိုဖြည့်ရပါတယ်။ရမ်းမုန်တွေကိုဖြည့်တဲ့အခါမှာမီးကိုအထူးကယူဆိုက်ရပါတယ်။အနည်းနာမှာမီးမပြောနဲ့မီးဖွားသေးသေးလေးကျလာခဲ့ရင်တော့ရမ်းမုန်တွေပေါက်ကွဲကုန်မှာဖြစ်ပါတယ်။ရမ်းမုန်တွေကိုအပေါက်သေးဖြည့်ပြီးတာနဲ့အပေါက်ကနေမီးဩစာထက်ထဲရပါတယ်။ပြီးတာနဲ့ကြောက်စကြောက်တုံးလေးတွေကိုအပေါက်ဝကိုထည့်ပြီးပိတ်လိုက်ရပါတယ်။ဒါပေမဲ့ဒီပေါက်ခွဲမှုလုပ်ငန်းစဉ်မှာအန်ဒီရဲ့အများဆုံးအပိုင်းကတော့ရမ်းမုန်တွေကိုမီးရှို့တဲ့အပိုင်းပဲဖြစ်ပါတယ်။ရမ်းစနက်တန်ကိုမီးရှို့ပြီးအမြန်ပြေးဖို့က2မိနစ်လောက်ပဲအချိန်ရပါတယ်။ဂူရှေကသူ့သားတွေကိုပေါက်ကွဲမှုဖြစ်တာနဲ့အဲ့ဒီအနီးနားမှာမနေပဲအမြန်ပြေးဖို့မှာထားပါတယ်။ဒီထုံးကြော့လုပ်ငန်းမှာဖြစ်ခဲ့တဲ့လူသေဆုံးမှုဖျားနာမှုဒဏ်ရာရမှုတွေနဲ့ပတ်သက်ပြီးပါကစ္စတန်အစိုးရမှာတိကျတဲ့အချက်လက်အထောက်အထားမရှိပါဘူး။ဒါပေမဲ့ထုံးကြော့လုပ်သားကြီးဂူရှေကတော့လွန်ခဲ့တဲ့9နှစ်ကဖြစ်ခဲ့တဲ့မတော်တဆမှုကိုမှတ်မိနေစေပါသူ့ရဲ့ခြေထောက်ကိုကြောက်ဆောင်ဘောကကြောက်တုံးကြီးတုံးကပြုတ်ကျလာပါလေသူ့ရဲ့ခြေထောက်မှာဒဏ်ရာအကြီးကျယ်ရခဲ့ပါလေဒါပေမဲ့သူ့မှာပတ်စံမရှိတဲ့အတွက်ဘာစေးမှမကုနိုင်ခဲ့ပါဘူးဒါပေမဲ့အခုချိန်ထိသူကတရက်ကို6နာရီလောက်ပေါင်100လောက်လေးတဲ့ဒီထုံးကြောက်တွေကိုထူခွဲရင်းနဲ့အလုလုနေရတုံးပါပဲဒီထုံးကြောက်တွေကအရန်လေးလုံးလို့တယောက်တည်းမှားလို့မရပဲနှစ်ယောက်မှမှအဆင်ပြေပါလေဆိုပြီးတော့ဂူရှဲကဆိုပါလေဒီထုံးကြောက်လောက်ွက်ကိုပါကစ္စတန်အစိုးရကပိုင်ပြီးတော့တစ်နှစ်ကိုဒေါ်လာ32ဒေါ်လာနဲ့အလုသမားတွေကိုထုံးကြောက်တူးဖော်ခွင့်ပြုထားတာပါသူတို့ဟာမနေ့10နိုင်မှအလုနားပြီးတော့လက်ဖေးတောက်တက်ကြပါလေ
ကူရှဲရဲ့သားကရှစ်တန်းမှာပဲကြောင်းထွက်လိုက်ပြီးဒီမိုင်းတွင်မှာအချိန်ပြည့်အလုပ်လုပ်နေတာပါဒီနေရာမှာဆိုရင်ဘသူ့ကိုမှလုံခြုံအောင်မတော်တဆမဖြစ်အောင်ကာကွယ်ထားလို့မရဘူးလို့ကူရှဲကဆိုပါသေးတယ်ဒီနေ့မှာတော့သူတို့လူသားတွေကထော်လာကြီးတစည်းစာထုံးချောက်တွေကိုစုမိတာနဲ့အနီးနားကထုံးချောက်ဖိုတွေစီသွားပြီးတော့ရောက်လိုက်ပါတယ်တစည်းလုံးစာအပြည့်ထုံးချောက်တွေကိုရူပီ2500သို့မဟုတ်ဒေါ်လာ10ဒေါ်လာလောက်ရပါတယ်ရလာတဲ့ငွေကိုလူအပြည့်ပြန်ခွဲလိုက်ရင်လုံသားတဦးချင်းစီကို2ဒေါ်လာလောက်ပဲရပါတယ်ထုံးချောက်ဖိုကိုရောက်လာတဲ့ထုံးချောက်လုံသားတွေကသေးသေးလေးတွေပြန်ဖြစ်အောင်တူးနဲ့ပြန်ခွဲရပါတယ်အဲ့ဒီလိုသေးသေးလေးတွေဖြစ်ပြီးဆိုတော့မှမိဖို့ကြီးရဲ့ဘေးမှာပတ်ပတ်လေးပြန်စီထားရပါတယ်အဲ့ဒီလိုလှုပ်တဲ့လုပ်ငန်းစဉ်ကို3ရက်လောက်ကြာမြင့်ပါတယ်အဲ့ဒီမိဖို့ကြီးတွေကနေတပတ်ကိုတန်ချိန်1000လောက်ရှိတဲ့ထုံးချောက်တွေကိုထုတ်လုပ်နိုင်ပါတယ်ဒီလိုမိဖို့ပုံစံမျိုးတွေကယောမအင်ပါယာလက်ထက်ကတည်းကတုံးခဲ့တဲ့ရှေးဟောင်းနေစနစ်မျိုးပါအင်္ဂလိပ်တွေကဒီနေစနစ်တွေကိုပါကစ္စတန်ကိုတည်လာခဲ့တာပါဒါပေမဲ့အနောက်ဥရောပနိုင်ငံတော်တော်များများမှာဒီလိုမိဖို့ကြီးတွေကိုမတုံးကြတော့ဘဲခင်မီစက်ကရိယာတွေကိုပြောင်းသုံးနေတာကြာလှပါပြီဒီမိဖို့ကြီးရဲ့ထိပ်ပတ်ပတ်လေကိုထုံးချောက်တွေဖိုးလိုက်တာပြီးသွားရင်တော့မိဖို့ကြီးကအနည်းဆုံး33ပေလောက်ထိအမြင့်ရှိပါတယ်။မိဖို့ကြီးရဲ့ထိတ်နေရာမှာအပေါက်ချင်းချင်းလေးတစ်ပေါက်ဖွင့်ထားပြီးတော့အဲ့ဒီအပေါက်ကနေမိကိုထုတ်ပါတယ်။မိဖို့ကြီးကိုပြင်ဆင်ပြီးသွားတာနဲ့မိစမွေးရပါတယ်။မိမွေးဖို့အတွက်အနီးနားကရှိတဲ့ထန်းလက်ချောက်တွေကိုသုံးရပါတယ်။ Perfect ကဒီအလုပ်ကိုလုပ်ခဲ့တာကသူ့အသက်တဝက်လောက်ရှိပါပြီ။ကလေးဘဝကလေးကလှုပ်လာခဲ့တာဖြစ်ပါတယ်။ကလေးတဲကအလုပ်လုပ်ရတာပြောဖို့ကောင်းပေမဲ့အရန်ပင်ပန်းပါတယ်လို့ Perfect ကဆိုပါတယ်။ပါဖစ်ကဒီမီးဖို့ကြီးကိုအပူချင်းဖာရင်ဟိုက်ရောက်တဲ့အထိထန်းလက်ချောက်တွေမပြတ်ထည့်ပေးရပါတယ်တခါကပါဖစ်ရဲ့ကြောပေါ်ကိုအဲ့ဒီမီးဖို့ကနေထုံးချောက်အပူတွေပြုတ်ကျခဲ့ဘူးတာကြောင့်ပါဖစ်ကမီးကိုအရန်ကြောက်ပါတယ်အဲ့ဒီလိုအခါမျိုးမှာဆိုရင်သူကအလုပ်ကိုဆက်လုပ်နေရင်အင်ကိုချောချောမွေ့မွေ့နဲ့ပြန်ရောက်ဖို့ပဲစူတောင်းလေရှိပါတယ်ပါဖစ်တို့အလုပ်သမားတွေကဖက်နက်စီးထားရင်ဖက်နက်တွေပူလာပြီးခြေထောက်တွေအပူလောင်သွားကြပါတယ်မီးဖို့ကြီးတဲကထုံးချောက်တွေကို24နာရီအနည်းဆုံးမိဖို့ပေးရပါတယ်ပါဖစ်တို့အဖွဲ့ကလူ9ယောက်ရှိပြီးတယောက်ကိုမိနစ်20သီးအလှဲ့ကျမိဖို့ကြီးကိုမိစာထိုးကြပါတယ်ပါဖစ်နဲ့သူ့အကိုတို့ဟာဒီမှာအလုပ်လုပ်နေကြတာ10ကျော်တက်အရွယ်ကလေးကဖြစ်ပါတယ်ဒီမှာအလုပ်ကအဆဆအယယာအန်တီရဲများပေမဲ့သူတို့ကအရန်စင်းရဲတော့မထွက်နိုင်ပေဒီမှာလုပ်နေကြကြောင်းပါဖစ်ရဲ့အကိုကရှင်းပြပါတယ်ဒီမိဖို့ကြီးတွေနားမှာအလုပ်လုပ်တာ9နှစ်ကနေ10နှစ်ကြာရင်မျက်လုံးကွယ်သွားပါပြီမင်းနဲ့အနီးကပ်အလုပ်လုပ်ရတာကြောင့်မျက်လုံးကွယ်သွားကြတာလို့ပါဖစ်ရဲ့အကူကဆိုပါတယ်။ပါဖစ်ကအတွေ့အကြုံရှိနေတဲ့လုပ်သားတစ်ယောက်ဖြစ်ပေမဲ့တပတ်ကို6ဒေါ်လာသားလုပ်ခရပါတယ်။ဒီလုပ်ခကစင်းပြင်းတဲ့အနေနဲ့ကြည့်မယ်ဆိုရင်တော့တော်တော်နည်းပါသေးတယ်။တခါတလေပါဖစ်ကမိဖို့ပိုင်းရှင်နေစီကနေပတ်စံချေးငါပြီးအိမ်သုံးစရိတ်တွေကိုဖြည့်ရှင်းရပါသေးတယ်။ဒီအလုပ်မှာလစာကပိုပြီးများတင်တယ်ဆိုတာအသိသာကြီးပါလို့ပါဖစ်ကဆိုပါတယ်။ရတဲ့လုပ်အားကကသူ့အိမ်ရဲ့အသုံးစရိတ်ကိုလုံးဝမကမိဘူးလို့လေပါဖစ်ကပြောပါသေးတယ်။ပတ်စံလိုလာရင်မိဖို့ပိုင်ရှင်စီကနေရူပီ1000လောက်ချီရပါတယ်။ချီထားတဲ့ပတ်စံကိုသူ့လုံအားခထဲကနေနေ့စဉ်ပြန်နှုတ်ပြီးဆက်ရပါတယ်လို့ပါဖစ်ကရှင်းပြပါတယ်။ဒီမိဖို့ရဲ့အနီးနားကမိဖို့တွေရဲ့ကပုဂ္ဂလိကပိုင်တာပါ။အဲ့ဒီမိဖို့တွေကိုပါဖစ်ရဲ့ဝမ်ခွဲအကိုပါပူရှိကစီမံခန့်ခွဲကြီးကြပ်ရတာဖြစ်ပါတယ်။ဒါပေမဲ့ပါပူရှိကဒီလိုသမားတွေကိုသူကူညီပေးနိုင်တာကဘာမှတိတ်မရှိဘူးလို့ဆိုပါတယ်။အလုပ်သမားတွေရဲ့လုပ်ငန်းခွင်မှာလောက်ကန်ရတဲ့အခက်အခဲတွေနဲ့ရှင်းမယ်ဆိုရင်လုပ်အားကအရန်ကိုနဲတယ်လို့ပါပူရှေးကဆိုပါတယ်။ဒါပေမဲ့ထုံးချောက်ဈေးတက်မှအလုပ်ရှင်တွေကလုပ်အားကတိုးပေးလို့ရမှာပါလို့ပါပူရှေးကရှင်းပြပါသေးတယ်။အဲ့ဒီလိုတန်တရားလဲနေတာကြောင့်ဒီလုပ်ငန်းမှာအလုပ်သမားတွေရဖို့ခက်ပါတယ်။အဲ့ဒီလိုအချက်ကြောင့်ပဲအလုပ်ရှင်တွေကအလုပ်သမားတွေကိုအလုပ်စင်းဖို့အတွက်အိမ်ပေါက်စေးလိုက်ခေါ်ရပါတယ်။ပါဖစ်ကအလုပ်ကိုပင်ပန်းလဲမငီးမညူလုပ်ပါတယ်။ဘာဖြစ်လို့လဲဆိုရင်သူသားနေမကောင်းဖြစ်ရင်အလုံနာရင်အလုပ်ရှင်ကတခါတရံသာဂယုစိုက်ပေမဲ့ဘာမှမလုပ်ပေးတာမလို့ဖြစ်နေပါတယ်။ထုံးချောက်တွေကိုမီးဖုတ်တာပြီးသွားရင်မီးဖို့ကြီးကသူ့ဘာသာမီးငိမ့်သွားတာပါ။ကြံတဲ့ထုံးချောက်တွေကိုအေးအေးခံဖို့က24နာရီလောက်ထပ်ပြီးကြာပါသေးတယ်။မီးဖို့ကြီးတဲကထုံးချောက်တွေကိုအလုပ်သမားတွေတဲပြီးပို့မဲ့ကားပေါ်တင်ရပါတယ်။ဖုတ်ပြီးသွားတဲ့ထုံးချောက်တွေကအမှုန့်တွေလိုဖြစ်သွားတဲ့အတွက်ပါဖစ်တို့အလုပ်သမားတွေကအဲ့ဒီအမှုန့်တွေကိုရှူရှိုက်ရပါတယ်။မျက်နာမှာလည်းအမှုန့်တွေပေးပွားနေပြီမဲ့ပါဖစ်တို့ကမျက်နာကိုတုပ်ဖို့မအားပါဘူး။ဘာဖြစ်လို့လဲဆိုတော့ထုံးချောက်ကရေနဲ့ထိရင်အပူထွက်ပါတယ်။အဲ့ဒီလိုအပူထုတ်ရင်အလုသမားတွေအပူလောင်နိုင်တာမဟုတ်လို့ဖြစ်ပါတယ်။ဥပမာပေးရရင်ချွေးထွက်လာရင်တော့
ထုံးချောင်းနဲ့တွေ့ရင်ခန္ဓာကိုယ်ကိုအပူလောင်စေနိုင်ပါတယ်။ပါကစ္စတန်ဟာ2021ခုနှစ်မှာထုံးချောက်တင်ပို့မှုကနေဒေါ်လာ5သိန်းလောက်ဝင်ငွေရှိခဲ့ပါတယ်။ဒီလောက်များတဲ့ဝင်ငွေရလာခဲ့ပေမဲ့အောက်ခြေလုံးသမားနင်းပြားတွေကတော့အန်ဒီယန်များတဲ့အလုပ်မှာစွန့်စွတ်စားစားလုပ်နေကြရပြီးဘဝတွေပါနင်းမောခံနေကြရပါတယ်။အဆုံးထိကြီးစုပေးတဲ့အတွက်မိဘပြည်သူတယောက်ချင်းစီတိုင်းကိုကျေးဇူးထူးပင်တင်ရှိပါတယ်။